မြန်မာဘာမြန်မာပလက်ဖောင်းရဲ့တနေ့တာသတင်းများစုစည်းတင်ဆက်မှုဆီစဉ်ကနေကြိုဆိုလိုက်ပါရယ်ဒီနေ့အတွက်တင်ဆက်ပေးခြင်းတဲ့သတင်းကောင်းစင်တွေကတော့ယနေ့နဲ့နောက်ပိုင်းငလင်ကျောင်းမန္တလေးနဲ့အနီတဝိုက်ရှိဖရဲစည်ရီအချို့နဲ့ဘုံကြီးကျောင်းအချို့ပြည့်ကျပ်ပစ္စည်းမှုတွေဖြစ်ခဲ့တယ်ဆိုတဲ့မြန်မာကြီးအာဆီယံရဲ့ပုံတဘောတုန်ချံ့၅ချက်ကိုဆက်လက်ထောက်ခံသွားမယ်လို့ EU ပြောတယ်ဆိုတဲ့ရက်ခိုင်ပြည်တွက်ခွင့်ပြုထားတဲ့ထောက်ပံ့ငွေကျ10ဘီလီယံကိုပြန်ဆက်เสียရမှာလို့နှစ်ဆက်ကအုတ်ခတာပြောတယ်ဆိုတဲ့ အမေရိကန်ကယူကရိန်းတို့ပက်ထရီယော့ဒေချောင်းကာကွယ်ရေးဒုံးကျည်တွေပေးပို့ဖို့စီစဉ်နေဆိုတဲ့တဲ့ကွန်ဂိုမှာရရှိမှုနဲ့မြေပြိုမှုတွေကြောင်းတိစုံးသူ140ကြော်တိရှိလာတယ်ဆိုတဲ့တဲ့ဆရာတွေပဲဖြစ်ပါရဲပထမဆုံးအနေနဲ့ယနေ့နန္ဒပိုင်းငလင်ကျောင်းမန္တလေးနယ်အနီးတဝိုင်းရှိဖျားစည်ဒီအချိုးနယ်ဘုံကြီးကျောင်းအချိုးပြူချပျက်စီမှုတွေဖြစ်ခဲ့တယ်ဆိုတဲ့တဲ့ကိုတင်ဆက်ပေးကြပါရဲယနေ့ဒီဇင်ဘာလ15ရက်နေ့နန္ဒပိုင်းက မန္တလေးတရားဦးမျိုးနိငလင်ကြောင်အစိုးဝဒေတာအနိဒဝရှိဖရာစီတီနဲ့ပုံကြီးကြောင်ချူပြည့်စည်မှုတွေဖြစ်ပွားခဲ့တယ်လို့ဒေတာကန်ဒီထံကသိရပါတယ်။အင်းအားငါဒတမနှစ်ဆင်ရှိတဲ့မြင်ကလေးကြောင်မန္တလေးကျွဲဆက်ကန်အနိရှိစီတီနှစ်စုအနိုင်ငယ်ပြည့်စည်ခဲ့တယ်လို့သကိုင်းမင်းကုန်ကျွာရှိတမိုင်းဝင်မြသိန်းတန်စီတီတော်မှာလည်းမြင်လင်တန်ကြောင်ထိကိုက်ပြည့်စည်မှုချူရှိခဲ့တာဖြစ်ပါတယ်။အလားတူသကိုင်းတောင်ဥမင်60ဖရာမှာလည်းနိုင်ငယ်ပြည့်စည်ခဲ့တယ်လို့မန္တလေးချိုင်တာဇံမြို့နယ်မှာလည်း ပြည့်စုံမှုအချို့ရှိခဲ့ပြီးငလင်လှုတ်ကမှုအားတိတိတက္ခန်းဆာခဲ့ရတယ်လို့ဒေတာကံများကဆိုပါရဲ။ဒါအပြင်ပြည်ကြီးတကူမြို့နယ်ခံတော်တိုင်မဏိရတနာအကြောင်းတွင်ရှိဗရမယစီရီရဲ့စိတ်မှုတော်မြေခခဲ့ကမဏိရတနာကြောင်းတော်ကြီးရဲ့ညနေကြံများပြုတ်ကြခြင်းတဲ့သူအခြားပြည့်စုံမှုအချို့ရှိခဲ့တယ်လို့လည်းသိရပါရဲ။ငလင်လှုတ်ကမှုကိုမြင်းကျန်1တွင်တဲတော်ဘုံရွာမိုးကုတ်၊ရွှေဘို၊စကိုင်းပြေဦးနှင့်နောင်ချိုနယ်တောင်ကြီးမြို့ကဒေတာကံတွေနဲ့တိရှိခန်းဆာခဲ့ကြရတာလည်းဖြစ်ပါရဲ။ မြန်မာပြည်အာဆီယံရဲ့ပုံတူပေါင်းတူညီချက်၅ချက်ကိုဆက်လက်ထောက်ခံသွားမယ်လို့ EU ပြောတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါရစေ။မြန်မာနိုင်ငံရဲ့ဖြည့်ဆင်းနိုင်ရည်အတွက်အာဆီယံရဲ့ပုံတူပေါင်းတူညီချက်၅ချက်ကိုဆက်လက်ထောက်ခံသွားမယ်လို့ဥရောပတမကောင်စီ EU ကပြောဆိုလိုက်ပါတယ်။အာဆီယံ EU ကောင်စော်မြညာရဲ့ထိပ်သီးအစည်းအဝေးကိုဒီဇင်ဘာလ14ရက်နေ့ကစပြီးပြည်ချေနိုင်ငံပြ ्रेस မီယိုမှာကျင်းပခဲ့တာဖြစ်ပါတယ်။စစ်ကောင်စီကောင်စော်မြညာကိုဖိတ်ကြားခြင်းမရှိတဲ့အာဆီယံ EU ထိပ်သီးအစည်းအဝေးကိုအာဆီယံနိုင်ငံ၉နိုင်ငံနဲ့ EU 28နိုင်ငံကကောက်ကြောင်းများဖြင့်ဆွေးနွေးခဲ့ကြတယ်လို့သိရပါတယ်။မြန်မာနိုင်ငံမှာဒုခွင့်ရတဲ့အခြေခံလွတ်လပ်ခွင့်များဆိုင်ရာကတိကဝတ်များပြန်လည်ရရှိစေရန်အတွက်စူပောင်းကြိုးပမ်းမှုများကိုပိုမိုတိုးမြှင့်ဆောင်ရွက်သွားမယ်လို့ပြောဆိုခဲ့ပါတယ်။ယမန်နေ့ကကျင်းပခဲ့တဲ့ ASEAN EU ထိပ်သီးအစည်းအဝေးမှာဥရောပကောင်စီဥက္ကဋ္ဌနဲ့ ASEAN လက်ကြော့ဥက္ကဋ္ဌကမ္ဘောဒီးယားဝန်ကြီးချုပ်တို့ကပူးတွဲသဘောတူဖြင့်တာဝန်ယူဆောင်ရွက်ခဲ့တယ်ဖြစ်ပါတယ်။ ရက်ပိုင်းပြင်းတဲ့အတွက်ခွင့်ပြုထားတဲ့ထောက်ပံ့ငွေကျ10ဘီလီယံကိုပြတ်ဆက်เสียမှာလို့လို့ NASA ကအောက်ခတာပြောရတဲ့ဆိုတဲ့တဲ့ငကိုတင်ဆက်ပေးကြပါရဲ့ရက်ပိုင်းပြင်းတဲ့ဖွံ့ဖြိုးတိုးတက်ရေးအတွက်ထောက်ပံ့ငွေကျ10ဘီလီယံခွင့်ပြုထားပြီးပြီတော်စုတို့ပြတ်ဆက်เสียမှာလို့လို့ NASA ကအောက်ခတာကပြောဆိုလိုက်ပါရ။ယနေ့ဒီဇင်ဘာလ9ရက်နေ့မှာကြောက်တဲ့48နှစ်မြောက်ရက်ပိုင်းပြင်းတဲ့နိုင်ငံတို့ပေးပို့တဲ့တဝင်းလွှာမှာ NASA အောက်တာပူဂျုံမူကြီးမေးအောင်လိုက်ကပြောဆိုခဲ့တာဖြစ်ပါရဲ့ ရက်ခိုင်ပြည်နယ်ဖွံ့ဖြိုးတိုးတက်ရေးအတွက်စိုက်ပျိုးရေးမွေးမြူရေးကွန်ထ ्रोल လုပ်ငန်းနဲ့ရေလုံငန်းများဆောင်ရွက်နိုင်ဖို့မတည်ရံပုံငွေမှာထောက်ပံ့ငွေကျပ်30ဘီလီယံကိုခွင့်ပြုထားတယ်လို့ဆိုပါရယ်အဆိုပါငွေကိုပြည်တော်သူတို့ပြန်လည်ပြေဆက်ရန်မလိုပဲရက်ခိုင်ပြည်နယ်တွင်ဆန်းစစ်မပြတ်လေ့ပတ်အသုံးပြုနိုင်ပြီဖြစ်တာကြောင့်သက်ဆိုင်ရာကဏ္ဍအလိုက်လုပ်ငန်းများဖွံ့ဖြိုးတိုးတက်လာမှာဖြစ်ပြီးဒေသခံများရဲ့ဝင်ငွေများလည်းတိုးပွားလာမယ်လို့ထည့်သွင်းပြောဆိုခဲ့တာလည်းဖြစ်ပါရယ်ဆက်လက်ပြီးအမေရိကန်ကယူကရိန်းသို့ Patriot လေကြောင်းကာကွယ်ရေးဒုံးကျည်တွေပေပိုးပိုးစီစဉ်နေဆွဲသတင်းကိုတင်ဆက်ပေးချင်ပါရစ်အမေရိကန်ကယူကရိန်းကို Patriot လေကြောင်းကာကွယ်ရေးဒုံးကျည်တွေပေပိုးပိုးစီစဉ်နေတယ်လို့အမေရိကန်သတင်းမီဒီယာတွေကဖော်ပြလာပါတယ်တမရဂျိုးဘန်ကဒီလိုပေပိုးမဲ့စီစဉ်ကိုရခုသတင်းပတ်တွင်ကြညာဖို့ရှိတယ်လို့မြင်ပေါ်လို့တဲ့အမေရိကန်အရာရှိတွေကပြောကြားခဲ့ပါတယ်ရုရှားကဆက်လက်တိုက်ခိုက်နေရကြောင်းအရဲ့သားတွေသိ송ပြီးကြီးမားတဲ့တားအပြတ်တောက်မှုတွေဖြစ်ပေါ်နေချိန်မှာ ယူကရိန်းကလေကြောင်းကာကွယ်ရေးစနစ်တွေပုံမိုးပေးဖို့ကူညီဖို့တောင်းဆိုထားတာဟာအချိန်တန်တာတစ်ခုထိကြာနေပြီပဲဖြစ်ပါရတယ်။ပထမလေကြောင်းကာကွယ်ရေးဒုံးကြီးတွေဟာအမေရိကန်ရဲ့အဆင့်မြင့်ဆုံးလေကြောင်းကာကွယ်ရေးစနစ်တွေတဲကတမျိုးဖြစ်ပေမဲ့ယူကရိန်းကိုပေးပို့မှုကအကန့်အသတ်ရှိမှာဖြစ်ပါတယ်။ဒီလိုကာကွယ်ရေးစနစ်ကိုဘယ်လောက်အထိတွေ့ထည့်ယူကရိန်းတို့ပေးပို့သွားမယ်ဆိုတာကိုတော့အတိအကျမသိရှိရသေးပါဘူး။ယူကရိန်းစစ်တပ်ရဲ့အဲ့ဒီကာကွယ်ရေးစနစ်တွေအသုံးပြုနိုင်ဖို့ဂျာမနီနိုင်ငံမှတင်ကြားထားပြီးဖြစ်တာကြောင့်အတည်ပြုပြီးတာနဲ့ရပိုင်တဲ့ယူကရိန်းကိုရောက်ရှိလာနိုင်ပါရဲ့။ but your lechao ka kwei dongi re ya racha taikhai mu re twae taya win pimet twi phit la nai ne lo kremelin nan daw ka disamal 14 ya ka pyaw cha tharale phit parae na soe tinet da pou ni ne kongo ma yee ji mu ne mye pyo mu re cha tin soe du 140 jaw ti shi la re soe tineng ko tin set pe chin ma re kongo myo lo kinsha sa ye ne ya nat ma yee ji yee shan mu re cha tin soe du yee twae ma 140 jaw ti mye tat la ga re lo soe ya ga disamal 14 ya ma pyaw cha kae parae အခြားလူ72ဦးထပ်မံပြစုံးနေပြီးအသက်ရှင်ရဲ့ပြန်တွေ့ရမှာလာဆိုတာကိုလည်းအစိုးရကအတက်မပြောနိုင်သေးပါဘူးပြစုံးနေသူတွေကိုအသက်ရှင်ရဲ့ပြန်တွေ့ဖို့ကမျှော်လင့်ချက်မရှိပါဘူးလို့ဂျမားရေဝန်ကြီးလီစာနမ်ဘာလမ်ဘာကဆိုပါတယ်လူရများနဲ့ချီတေဆုံးမှုတဲ့ဝန်နေကြောင်းကိုဒီဇင်ဘာလ14ရက်ကစပြီး3ရက်တာဝန်နေချင်းထိမ့်မှတ်နေတဲ့အစိုးရကကြီးညာခဲ့ပါတယ်ပြီးခဲ့တဲ့ဒင်းလာနေ့ညကမူတဲထန်းစွာရောတုံးမှုတွေကြောင်းရေးကြည့်ပြီးမျိုးပြုံမှုတွေဖြစ်တဲ့ကိရှစာရဲ့ရက်ကွက်ပေါင်း24ခုမှာလူ72တန်းခန့်နေထိုင်ကြတယ်လို့သိရပါတယ် ဘုဒ္ဓတဆာယာသွုံပြီးရေကြီးမှုတွေအင်ဂျီ၄00နီးပါးရေလွှဲမှုခဲ့ပြီး၃00နီးပါးပြဿနာကြောင်ဒေသဆိုင်ရာအနာဘိုင်းတွေကကြေကြခဲ့ပါရဲလူသေးပြောက်များပြီးပြဿနာဆုံးရှုံးမှုတွေအတွက်တမရာဖလက်စီတီစီစီကီတီကဝန်내ကြွယ်ခဲ့ပြီးပြလဲထူထောင်ရေးလုပ်ငန်းတွေအရှိန်မြှင့်တင်လှူဆောင်ဖို့အနာဘိုင်းတွေစီတောင်းဆိုထားခဲ့ပါရဲဒီလိုဘေးအန္တရာယ်မျိုးမဖြစ်အောင်မူရည်တွေကိုဖောက်ချဖြစ်ဖို့ကဗဟုနည်းပြည်နယ်ဆွေးရတွေပေါ်မှာမူတည်တယ်လို့ဆိုကဝန်내ပူဆွေးနေကြတဲ့မိသားစုတွေကိုကူညီပေးဖို့ညွှန်ကြားထားပါရဲ မူရတမှုကြောင့်လူသိစုံမှုတွေရှိပြီးနေရင်တွေဆောင်ချုံပေးရတဲ့အပြင်မြို့နဲ့ပြက်စီမှုတွေလည်းရှိခဲ့ပါတယ်မြို့တော်တွင်ကအ ਨੇ စုံ lambdaji တစ်ခုလဲပြတ်ထွက်ခဲ့ပြီးအများအပြားမှရှင်နစ်မြုပ်နေစဲလေဖြစ်ပါရဲဟုတ်ကဲ့ပါကျွန်တော်တို့ရဲ့တနိဒာတရိန်များစူးစီးတင်ဆက်မှုစီစဉ်ကိုတနိဒါနီမှာတောက်ကြနေသည့်ညပိုင်း9:00ကျွဲချိန်မှာတင်ဆက်ပေးနေပါရယ်ကျေးဇူးတင်ပါတယ်